ဟုတ်ဆက်ပြီးတော့အဲဒီရဒဟူလာမာကွက်2ပေါ့နော်ရဒဟူလာမာကွက်2အဲ့2စီပေါ့ရဒဟူလာမာကွက်2အဲ့ဒီပြည်ကမာကွက်2အဲ့ကောင်ကအတူတူပဲသဘောတရားကတော့အလုံးနဲ့၄ကြောင်းနဲ့ပဲကွာသွားတာအဲ့ဒီဟာတွေကိုအခုထပ်ပြီးတော့ပြောပြမယ်ပေါ့နော်သူကတာမန်တီရတာကဟိုတာမန်နေထားနေတဲ့ကိုယ်တီရတာကလုပ်ငန်းဝင်နဲ့2တင်ကြမှုနဲ့မတူဘူးနော်လုပ်ငန်းဝင်တင်ကြမှုမတူတင်ကြမှုမတူဆိုလိုရင်းဒ
比如说来就行，就是洗的完了，比如说就都倒来的。等你来多久就行，洗几油皮皮水就老了。喏，比如说现在啊，这里油没，比如说都要用的皮没，炸的也包没，比如说，我讲了，我生产线包你，嘛，比如生产线里备料的，哎，备料的生产线，我讲的，当然我们老金无数个，都他妈是的，牛的搞的完了，比牛的搞的呢，杀出来从生产线完了，炸的呢，多余了，牛皮了，假的。ไอ้ดูไปทับไปเนาะเซเลชันตัวกูทับไปป้องอยู่เลยใช่ไหมดีมาสิเดี๋ยวตู้เอ็ดดีแอดดูเซเลชันเลยวะเนาะถ้าเรียนทับไปเนาะเราจะดูทับไปป้องเลยอะเซเลชันเลยไล่ไปป้องเอาไปเลยอะวะเนาะส่วนเรื่องที่ดูได้ไหมช่วงเดียวตีว่าอะไรเช่นจ้าเหรอดูสวยด้านนี้เนี่ยแม่กูว่าออทากิเลียวพีบีว่าเลยใช่ไหมมาดูจริงๆเนี่ยออทากิเนี่ยเป็นอะไรกูไม่รู้เลยดีมาตัวยืดยาวมาดูดูเนาะทับไปป้องเนี่ยเซเลชันเลยทับไปป้องเนี่ยชิคกี้เนี่ยมาดูดูทับไปเนาะป้องเอาไปเลยอะเนาะดีบัวหายมาดูดูไอ้ไดเมตัวเอลิฟต์เกมาก็ดูอะไรไดเมชีโก้พีบีส่วนเอ็นจีเอตัวเมดิลูสเลชันโอดิลูส่วนเอเนี่ยดิดิลูส่วนเอเนี่ยมีอาช่วยจริงหรือเปล่าสเปียร์บ้าอุปีบีโอดิตัวเอชกิลิโอเลยชกิลิโอลุไลบีส่วนเนี่ยดิลูอีพีตัวเนี่ยเนาะจุดตัวเนี่ยไอ้ดอกชกิลิโอเลยมาพีโอมาลุเนี่ยชกิลิโอพีบีส่วนร้านเอเนี่ยมากี่บ่งว่าชีสเปียร์บ้าบ้าร้านชีสเปียร์บ้าอุปีบีโอตัวมีอะไรบีช่วยดูยังตู้เอ็กซ์เลชันมีอะไรกินช่วยดูยังกูรู้จักเนี่ยเดียวเก๋กูอ่ะดีน่าอุ้ยสวยจังนะดีน่าอุ้ยสวยจังนะทำไมกูอ่ะดีน่าอุ้ยสวยมีกว่าเกินสวยเลยกี่สามชิ้วสเปียร์บ้าอุปีบีโร่เนี่ยช่วยดูยังกี่ตัวมาสเปียร์บ้าเลยเปลี่ยนเลยบีโร่ชงเจ็ดเลยบีโร่เนาะสเปียร์บ้าเลยอุปีบีโร่ช่วยดูยังปีมาสเปียร์บ้าอุปีบีโร่ชงเจ็ดเลยบีโร่สกิลเราลงมาไม่ลงเนาะสกิลเราลงมาไม่ลงคุณอะไรจังกูละแล้วก็ดูเลยไอ้ได้ไหมดีรู้สวยด้านนี้เนี่ยสเปียร์บ้าอุปีบีโร่เนี่ยช่วยดูยังสเปียร์บ้าอุปีบีโร่ชงเจ็ดเลยบีโร่สกิลเราไม่ลงอารมณ์ปีกอะไรเช่นเลยอารมณ์ปีกอะไรเช่นเลยชีกิโอมันเลือดเดียวมาสกูยังเลือดไหลนะมาสกูยังเลือดไปมาชีกิโอเลือดนะชีกิโอยังเลือดไหลได้เฉยมาบาดเจ็บตัวอะไรตัวชีกิโอเลือดปีกอันตัวมาสก์ถ้าเกิดในนี้อะไรในนี้ช่วยอันตัวไปฟรีอันเปล่าตัวเนาะไอ้ดอกมาสกูยังเลือดชีกิโออะน่าสูงนี่น่าสูงมากเลยน่าสูงมากเลยมาสกีบายเลือดเสียใจยังเลือดปีมาชีกิโอน่าสูงมากเลยไอ้ตัวฟอร์มูล่าถ้าทูสกูเต็นเนี่ยตัวเนาะช่วงนี้พี่อะไรบายทูสเต็นได้ไหมที่เกิดตีอยู่ที่เกิดไอ้รถเต็มรถไม่เอาลงเงินมาจะเอาตัวผ่านให้ตัวอะไรสิวะตัวไอ้ดิสไทน์สุดยังไงอยู่ล่ะอันนี้มาเฟสไซส์สุดละสิอะไรอย่างเงี้ยจีบไปพับไปรู้เลยสิวะอุ้มมาดีไซน์ที่กูลงเนี่ยเนี่ยกูว่าดีไซน์ที่เอาการในวิดีโองาเล่มาเล่าเลยเชนวิดีโอลูบีบ้าน่าเล่มจงน่าเล่มตรงเล่มาเล่าเลยที่นี่อะไรอยู่เชนเนี่ยตรงเล่มาเล่าเลยเชนเนี่ยทำไม่ได้เลยเชนเราทำแล้วที่ลงเงินมาอย่างตรงเนี่ยน้องเมียนี่มากูเรียกเฟสไซส์ท่าอะไรเนี่ยเฟสไซส์ท่าที่ตัวเลยเชนวินี่มาตรงเล่มาเล่าเชนไหมตรงเล่มาเล่าเลยเชนมาพี่เด็กด้วยวันนี้ใจเท่าไรเนี่ยเลมาสุดละอินเช่ตัวเอ็ดูเขาดีไอเอ็นเนาะวันอินเช่บ่พี่เอ็นตัวเอ็ดไฮกูเลยวันอินเช่ดีทาร์บีเลยพี่ตัวเอ็นน่าเขาพี่ตัวเอ็นดีสายบ่มาคลิปดิเช่ชาร์เลยได้ดีเลมาบัลเลยเนาะดาวกูว่าทีเบชันนี่เลมาเช่นมาส่วนทีเบชันเลยอุ้ยสวยบิ๊กเกตัวอะไรเนี่ยพี่เอ็มมาโชว์ตัวเนาะทีเบชันเลยยังอีกอะไรเนี่ยพี่ก็รู้สิฟิวเรมาชีเดรูลาช็อกเกกี้ดีรูลาดีอันนั้นสาระเบียร์เดียวคอนโทรลอาเนาะนี่แหละดิอีตัวนี้ดีบาร์อะไรอยู่กูว่าดีนะนี่พี่บีก็ซวยกว่าพี่แหละพี่เนาะสเลจเนี่ยผิดแล้วดิคอนโทรลทีเนี่ยสเลจเนี่ยผิดเลยไอ้เนาะดีนี่เอากูว่าชูดาตละมาเฉยมั้ยส่วนดีนี่เอากูว่าเผยพี่ก็ที่แบบมาไปดีไซน์ลงอยู่มั้ยอะดูก็บอกเลยเนาะไอ้แกพี่ตละมาปัดเลยเฉยมั้ยส่วนไอ้ตละมากูดีโอลีเว้ยปัดเลยไล่พี่ก็เฉยไปเลยยาดูก็บอกเลยเนาะไอ้ลุงมีวะแต่ไอ้ลุงมีจังหวะไหนอุ้มมาทีนี้เอางะเทเลมาตรงเทเลมาเราเชนเจเน่เทเลมาวิกาวิกาตรงเทเลมาไฮกาเทเลมาเชนเจเน่เช่นเลยวิโก้ทรีไอเอ็นไฮโก้วันไอเอ็นอีกอะไรเช่นอันนั้นเขาบีโร่เคลียร์จะเช่าชาอะไรเช่นถ้าดีเทเลมาตรงเทเลมาเช่นมาดีอีกเรื่องเนี่ยมากัวยองพี่ดูเลยยาร์ถ้าส่วนตัวดีไซน์ดีเทเลมาตรงเทเลมาไอ้มากัวดีบ่มามาสารีไว้ใจด่าเลยไปเลยจูดูยาร์นั่นตัวเรียกก็เลยดูบ่พี่ตัวไอ้ไซกูบอกกูไปเร็วมาท้าเจเน่แต่ตัวตู้เอ็ดดีเจดีเทเลมาตรงนั้นมาใส่ไปน
เนาะตัวบ่าวดิโลเฟซไซด์เนี่ยตัวนี้อ่ะเลยไอ้โหลเว้ยแล้วเบเนียมา3วินเลยสอเรดแองกูลาร์มาก็ดูโหลบ่าวจ้ะเบเนียมาแทบไป3วินดีเลยสอตะสิทธิ์โดนนี่บ่าวดิว่ามาตะสิทธิ์โดนนี่กูก็ผ่านดีด่อมเลยสอยิงตัวอ่ะตะละมากวยหลอกนี่อะลงนี่หลุบไปบ่าวสอเกเลยสิงกูอ่ะนอร์เมลเนี่ยก็นี่ว่าเฟซไซด์กูยื้อไล่ได้พี่ก็เลยตะละมากวยဖြစ်တဲ့တော့1.5 inch ไอ้เนาะพี่ก็เลยสิงไฮกูเลย1.5 inch ပြန်အနာခေါ်တယ်ပြန်ကလေးတစ်ချက်ချလိုက်တယ်ဒါသည်ဒလမခွဲပတ်လေအဲ့မှာကိုကလေယာတစ်ခုယူပြီးတော့အရောက်အခုဖြည့်အေးပြေးလိုက်တယ်ဒါသည်လုံးဝသူဒလမခွဲအဲ့မှာမှာကိုကကိုဘကိုတိုက်ပြူးလေးနဲ့စာရီပိုင်ရိုက်เสียချင်ရရိုက်အတော်ရာဝမ်းဆိုလဲဝမ်းပေါ့တော့သူကဒါကြတော့ဒစီတုံးတွေပါရေလုပ်တဲ့ style ဒါအခြေခံပေါ့နော်သဘောတရားတကယ်လုပ်တဲ့ style မျိုးဆိုဒီလိုตําหมัดไปเลยยาเลยตะละมะกวยถ้าสมมุติตัวก็อเปิมาตะเซนงตัวก็บลูเว้ทุบๆดิบลูเว้แจ่ดูทุบๆดาดิตะละมะกวยอื่นมากวดติเว้เลยเนาะกูกုံนี้นําเลยสุแล้วกုံนี้นําเลยตัวเดียวดิโลอนัตอเปียีไม่ห่อเห็นหรอกมาดิโลอนัตอเปียีไม่ห่อมาท้าญูสุเห็นหรอกมาเอลียาติดอยู่เลยบ่เนาะตะคู่ลงเลยสุแล้วเปียคลิกเสร็จชะละเนาะตัวคุณน่ะตะละมะกวยอไตยาได้บ่เนาะคลิกเสร็จชะละเปียไรคลิกนี่ไปซะเลยสโตคสุดาชื่อเลยสโตคกดไปเลยยาเนาะเซนเตอร์เอาท้ามั้ยพี่ตัวเองอย่างกูว่าอุ้มมาอนัตหยองสุแล้วอนัตหยองยื้อเลยมั้ยพี่ตัวเองငါဆိုတဲ့ငါဟောโอเคဒါဆိုဒီလိုစတုတ်ဖြစ်သွားတယ်เนาะပြီးတော့မှကိုကဒီအလယ်မှာခုနရှိတဲ့ဇလုံးကိုပြီးတော့ဒီလို type 2ယူထားတဲ့အခါမှာလေ type 2နဲ့ဒီလို t လေးကိုနှိပ်လိုက်ပြီး type 2နဲ့ဆိုင်ရိုက်တော့မယ် t ကိုယူပြီးဆိုတာနဲ့ဒီ box လေးကိုဖွင့်ချလာပြီเนาะဒီသူ့ဘေးမှာရှိတဲ့ဒီ box လေးကိုဖွင့်လာပြီအဲ့ဒါမှသူနဲ့ပတ်သက်တဲ့အကြောင်းလေးပြပြနေတာတွေပါတယ်အကုန်ပါပါเนาะလို့မဆိုရင်ကိုကဒီလိုအနေထားမှာ move 2ကိုယူလိုက်ပြီးဆိုရင်သူ့ဒီပုံမှာမရှိတော့ဘူးလေသူ့ရဲ့တန်ဖိုးတွေပြပြဖို့မရှိတော့ဘူးလေအဲ့ကြောင့်ဒီ box လေးကိုပေါ်လာပြီအဲ့ဒီထက်မှကိုကဒီအကြောင်းကအခုအဖြူအောင်ဖြစ်နေလို့မပေါ်တာဆိုသူ့ရဲ့ color နေရာမှာကိုကအနှက်အောင်ဆိုရင်အနှက်အောင်ပထားပြီးလို့ရတယ်နော်ပြီးသွားရင်ဒီလေးကိုပထားပြီးအဲ့တော့ဝယ်တဲ့ company ကိုရဲ့ company ဘောင်းမှာတို့ရတဲ့ဒီလို solution လေဒီကနေ site ကိုအချုံးချက်တော့လုပ်စရာမလိုတော့ဘူးနော် control t ကိုနှိပ်ပြီးသွားတာနဲ့ရှင်းတဲ့ order ကိုဖိပြီးသွားလို့ရှင်ဆွဲပြီးချုပ်ပြီးလို့ရတာပြီးရင်ရွှေ့ဆွဲပြီးချုပ်ပြီးလို့ရတယ်အဲ့ဒါမှကိုကခုနကတော့ဒီကောင်စီတလက်မခွဲပတ်လေတလက်မခွဲပတ်လေပေါ့နော်အဲ့တော့ကိုဒီတူးလေးကိုပြန်ပြီးသွားရင်သူ့တဲ့နည်းနည်းလေးသေးတဲ့ site လေးချက်လို့ရင်တလက်မခွဲနေရာမှာအဲ 1.3 လောက်ပေါ့နော်ဟို 1.3 လက်မပေါ့ဆိုတော့ရဒီလိုလေးလုပ်ပြီးသွားရင်ကလစ်ချက်ချလေယာဉ်တစ်ခုချက်ယူပေါ့နော်ပြီးသွားရင်သူ့ကိုလည်းအကြောင်းဖြစ် stop ခုနကတော့ file ဆိုသူ့လည်း file ပဲထားအောင်ပြီးရင် control d နဲ့ select ရင်ပြုတ်လိုက်ပြီးရင်သူ့ကိုဒီအလယ်လေးမှာပထားပြီးလိုက်ဟောသဘောပေါ့နော်အဲ့ဒီလိုလေးတွေပေါ့ပြီးသူ့မှာဒါဒီဆက်ကသေးနေတဲ့တော့ control d နဲ့အချုံချဲကိုပါဘူးလိုအပ်သလိုဖြန်ပြီးလို့ရသေးတယ်။ဒါပေမဲ့အဲ့လိုလုပ်တဲ့အခါမှာသူကဒီလိုမျိုးပေါ့အလဲတွေပါတွေမညီတာတွေပါတွေဖြစ်ကောင်းဖြစ်နိုင်တယ်။ဒီလိုတွေပါဖြစ်ကောင်းဖြစ်နိုင်တယ်။ဒါဆိုအလဲလုံးကမညီဘူး။အဲ့လိုမျိုးဆိုလို့ရှိရင်အကုန်လုံးကိုအလဲညှိရင်လို့ရှိရင်တော့အကုန်လုံးကိုပုံတွေအကုန်လုံးကို selection ဒီလိုပေးလိုက်။ selection ပေးလိုက်။ဒီလိုမပေးချင်လို့ရှိရင်ဒီလိုပေးလို့ကျန်တဲ့ဟာတွေပါပါသွားခဲ့မယ်ဆိုလို့ရှိရင်ဒီကနေပဲ selection ပေး။ပေးတဲ့အခါမှာ control လေးကိုဖိပြီးသွားရင်တခုချင်းစီ selection လိုက်တော့ပြီးတော့ဒီပုံမှာတို့လားဒါလေးတွေပေါ်တယ်ဒီအားတွေပေါ်ဖို့တော့ကလည်းကျန်တဲ့2စီကိုယူရမယ်ပုံမှာမဟုတ်ဘူးเนาะ move 2တခုလေးကိုယူရမှာပုံမှာပြီးတော့ဒီအလေလေးကိုညှိတယ်ဒီအလေလေးကိုညှိတယ်ဒါဆိုသူဒီလုံးဝဆန္ဒကြပါတော့တော့ဒါအလေဆန္ဒညှိတဲ့သဘောလေးอ่ะဗောနော်ဒါဆိုလို့ချင်းပြီးသွားရင်ဒါကိုဒစိတုံးပုံစံကိုကဖန်တီးလို့ရပြီဒစိတုံးနေပါလေလုပ်တဲ့ခါမှာလည်းဒီလိုလုပ်တာเนาะသူ site ဒါဆိုရင်သူ site ချေအဓိကဆိုလို့ရင်ကျန်တဲ့ဟာတွေအဓိကယူညွှန်းနေတာကဒီ2တခုကိုအဓိက main ကြကြအသုံးပြုတာဒီဒီ face side နဲ့ပဲအသုံးပြုတာပို့ပြီးတော့ promotion နဲ့ကြားတယ်ဗောနော်ဆိုတော့ညတာမန်နေထားတော့ကိုယ့်ဘောကျန်တဲ့ box တွေပါလေလုပ်မယ်ဒါပေမဲ့ကျန်တဲ့အနေထားတိုင်းပြန်ပြီးပြုပြင်မယ်ဆိုရင်တော့ face side ကိုတော့ပဲပြန်ထားပြီနော်ကျန်တဲ့ဒီလိုအရှိတွေပါလေကျန်တဲ့ size တွေပါလေကိုယ့်ဘောကိုလိုထပ်ပြီးဆွဲတော့မယ်ဆိုခဲ့လို့ရှင်တော့ခုက face side ဖြစ်နေတာတော့တော့ပဲပြန်ထားပြီကိုကအတီချာ size အတီချာလုပ်တော့မယ်ဆိုခဲ့ရင်တော့ face side လေးကိုလုပ်ပြီးသွားရင်ကို base side လုပ်ချင်တာလေတပေဆိုလို့ရှင်12လက်မှာပေါ့2ပေဆိုရင်24လက်မှာကြက်တူဒီမှာချိန်လို့ရတယ်ပြုပြင်လို့ရတယ်နော်ဒါရီရလက်တွေလုံငန်းပေါ်မှာဂျုံလာလိမ့်မယ်။သူဥမာဟိုကစာအုပ်တွေပါလေလို့တော့မယ်ဆိုရင် 0.5 ပတ်လေလောက်လေးခြံထားပေးပါဆိုရင် 0.5 inch ပေါ့နော်ဒီလိုပတ်လေလေးကိုခြံထားပေးလို့ရတယ်။ 0.25 ဆို 0.25 ဒီလိုလေးကိုခြံထားပေးလို့ရတယ်။ပြီးတော့မှဒါဆိုရင်တလက်မှဒီမှာဆိုရင်ဒီအတော်တွေမှာကိုရီးယားဒီဇိုင်းမလုပ်တော့ဘူး။ဒီအလယ်မှာပဲဒီဇိုင်းလုပ်တော့မယ်။ဘာလို့ဆိုဒါရီရသူ့ရဲ့ဖြတ်သားတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်လေ။နော်အဲ့လိုလေးပေါ့။ဒါရီတန်ဟူလားဘာကွက်တူနဲ့ပတ်သက်ပြီးတော့ရှင်းပြတာ။ဒီ2ကဒီလိုအသုံးပြုရဆိုတာ။ထင်ထားရတဲ့လေးနဲ့လေနော်တင်တဲ့နေပါတွေမှာတချို့တင်တာကြဒီလိုအကြောင်းတွေပါတွေဖြည့်တယ်ပါတလောက်ပဲဒါပေမဲ့ကိုကလက်တွေလုပ်ငန်းခွင်မှာဆရာခုနအခုပြောပြသွားတာလက်တွေလုပ်ငန်းခွင်မှာတကယ်သုံးသွားတဲ့ပုံစံနော်တကယ်ဟိုသူ့ရဲ့ size face size နဲ့ဒါကြုံရပါလိမ့်မယ်ဟိုတချို့နေရာတွေကဒီနေရာလေးကနေပြီးတော့ तू က
ဟို0.5 ပတ်လဲ 0.5 လောက်လေးဒီနေရာလေးကိုခြံကျင်နေဆိုရင်ကွာဒီလိုလေးခြံပြီးလို့ရတယ်ဒီလိုနေတယ်နော်တလက်မှခြံကျင်တယ်တော့တလက်မှခြံပြီးလို့ရတယ်ဒီလိုပဲဒစိတုံးလုံးပဲကိုယ်လာပြီးတော့တလက်မှအတွင်းမှာသူ့ဒစိတုံးလေးလုံပြီးပါဆိုတော့ကိုကတလက်မှကိုပေါက်ပြီးတော့လုံလို့ရပြီးမှအဲ့နေရာလေးကိုကိုယ့်ကိုဖြတ်ပြီးတော့သူ့ print ဖြစ်ထုတ်ပေးလဲနေရတာသူ့ကသူ့အပြင်မှာဖြတ်ပြီးသူ့ပေါက်ဒစိတုံးသွားလုံလေးနော်တဘောတရားဒီလိုဖြစ်လာတယ်ဒါဘယ်တော့တောင်မှာကသူ့နဲ့ပတ်သက်ပြီးတော့ပြောပြတာအဲ့တော့ तू อ่ะဒီအောင်ဖြတ်တလဲဟိုကလေးကျင်တာပေါ့ဒါလေးကျင်မှာများလို့ရှင်လဲကိုကတိတော်ရတန်ကူလာ तू เนี่ยဟိုကအကဲကိုကဒီဇိုင်းတစ်ခုလုပ်နေတယ်ငါဒီနေရာနေပြီးတော့ဒီအကွာဝေးကိုနှစ်လက်မလောက်ချန်နေတယ်ဆိုရင်ငါဘယ်လိုချန်ရအောင်ကောင်းမလဲပါရှေးဝေးစဉ်းစားရမလို့လေဒီလိုချန်လို့ရတာဆိုလို့ရတန်ကူလာ तू တစ်ခုပဲရှိတယ်ဟိုရတန်ကူလာ तू တော့ဖြစ်တယ်ဒီမာကွက် तू ရတန်ကူလာမာကွက် तू ဤဒီကေမာကွက် मार्केट तू เนาะဒါလေးနေကိုကဘယ်လိုတူသွားပြီးချန်ပေးလို့ရတယ်လို့ဆိုရင်တော့ကိုကဘယ်လိုချန်ရမလဲကိုကသိမှာမဟုတ်ဘူးเนาะအဲ့တော့ဒီနီးနဲ့ကိုကသွားပြီးတော့ချန်ပေးလို့ရတယ်ကိုလိုချင်တဲ့ site အတိအကျအောင်ကိုဘောက်ကိုသွားပြီးသတ်မှတ်ပေးလို့ရတယ်ဒီတော့လို့ရှိရင်တော့သူ့ကို normal ပြန်ထားပေးရမယ်သူရဲ့ဒီ style နေရာမှာ face side နဲ့လုပ်ပြီးပြောရင်တော့ normal ပြန်ထားပေးရမယ်အဲ့ဒါမှကိုလိုချင်လို့ကျန်တဲ့ design တွေကိုအောက်ပန်းလို့ရပါတော့ selection ပေါင်းတာဒီ selection ပေါင်းတာတွေဘာတွေကကျတော့ဘယ်လိုနေရာမှာသုံးဝင်လဲဆိုဥမာဒီလိုရှုခင်းမျိုးတစ်ခုမှာကိုကဥမာဒီနေရာလေးကိုလိုချင်တယ်ဒီမြေကြီးနေရာလေးကိုလိုချင်တော့ဒီနေရာလေးကို selection ပေးလိုက်တယ်နောက်တနေရာကိုထပ်လိုချင်တယ်ထပ်လိုချင်တဲ့အခါမှာနောက်တနေရာကို design ချက်ပေးလိုက်ရင်ခုန selection ကြီးပျောက်သွားမရှိတော့ဘူးနော်အဲ့ဒါဖြစ်တဲ့အတွက်အခုဒီတနေရာကိုဆက်လုပ်ရည်ယူရတယ်နောက်ထပ်တနေရာကိုဆက်လုပ်ရင်တော့မှကို H တို့ရှစ်ကီးလေးကိုပြပြီးရောလို့ရှင်ထပ်ပြီးတော့ဆက်လက်ချင်ထပ်ပြီးတော့ပေါင်းပြီးတယ်အဲ့လိုပေါင်းနေရတဲ့ဒီလိုဒီအပေါ်ကိုလွန်သွားတယ်ဒီအပေါ်ကိုလွန်သွားခဲ့တယ်လွန်သွားခဲ့တယ်ဆိုလို့ရှင် order လေးကိုပြပြီးသွားရင်ပြန်ပြီးတော့နှုတ်ပြီးလို့ရတယ်နော်ဆိုရင်ပြီးတော့မှ control ချီဆိုကိုလို့ရှင်ကိုပွားပလိုက်ပေါ့ဟိုပွားပလိုက်ဒါဆိုရင် तू ကဒါဒီနေရာဒီမှာလိုက်ပြီးတော့ထပ်ပြီးလိုက်ပို့လို့ရတယ်နော်ဒီလိုလိုက်ပြီးပို့လို့ရတယ်အဲ့လိုသဘောရရတယ်